အားလုံးပဲမင်္ဂလာပါကျွန်တော်ချန်နယ်မှာပြန်လည်ကြိုဆိုပါရစေဒီနေ့တော့အနောက်ကိုကျမ်းမာသံသမီးထမ်းမြတ်နေခြင်းနဲ့ဆိုရင်ရှောင်းသိမ့်တဲ့အစားအစာခုနှစ်မျိုးကိုပြောပြချင်ပါတယ်ဤအစားအစာများသည့်ရောင်ရမ်းခြင်းမှန်ကန်ချိုးယွင်းခြင်းအန္တရာယ်ကိုတိုးစေလာပြီးသင်အနောက်ကိုကျော်သွားစေနိုင်ပါတယ်ဒါဆိုဆက်လက်ကြရအောင်စိတ်နဲ့ပထမဆုံးအစားအစာမှာတခြားဘာသာချိုးယွင်းများဖြစ်သည်ကျွန်တော်တို့ဆိုတော့အားသာချိုးယွင်းများအဖြစ်ချိုးယွင်းများပါဝင်သည်တခြားဘာသာချိုးယွင်းများစားသုံးခြင်းသည်သင်အနောက်ကိုထိခိုက်စေနိုင်ပါတယ်ဟက်ဒလိုင်း၏အဆိုအရတရားပါတော်အချွေရင်များသည်အင်ဇိုင်းမှာယောဂဖြစ်နိုင်ခြင်းကိုတိုးမြင့်စေသည်ဟုသက်သေပြထားသည်ဒါအပြင်တရားပါတဲ့အချွေရင်တော်တော်များများမှာ Fructose Corn Syrup မြန်မာစားပါဝင်တာကြောင့်ဟိုနောက်တွင်အင်ဆူလင်ကုကန်နိုင်တဲ့အပြင်ဟိုနောက်လုံဆောင်ချက်မှန်ကန်တည်ရင်မှုနှင့်ဟိုနောက်အာယုံကြောများဖွဲ့စည်းခြင်းကိုချောချပေးနိုင်ပါတယ်ဒါကြောင့်နောက်တစ်ချိန်ကျင်းကတဲ့အခါရေအချိုးမပါတဲ့ရေခဲတစ်ဖက်ရေဒါမှမဟုတ်တိရပြောရေကိုရွေးချယ်ပါဒုတိယရှောင်းရမယ့်အစားအသောက်ကတော့အရက်ပါဝိုင်းတို့မျိုးဘီယာတစ်ခွက်တက်သည်တေအုံနောက်ကိုမထိခတ်စေနိုင်တော့လဲလုံးကြောင်တောက်သုံးပါကဆွေးရသောကျိုးစံများရရှိနိုင်ပါလေရက်တေအုံနောက်ဤဆက်သွေးလမ်းကြောင်းကိုတရက်တယောက်စီပြီးအချက်အလက်အတင်များကိုလုံးဆောင်ရသို့မဟုတ်အရာများကိုမှတ်မိရင်ခက်ခဲစေသည်ဆက်ရှုပ်ထိုးစေခြင်းစိတ်တက်ကြခြင်းနဲ့အုံနောက်ကိုပြင်ထိခိုက်ပျက်စီးစေနိုင်ပါလေ What MD မှာအစီအခံတင်ပြသည်မှာအရက်လုံးကြောင်တောက်သူများသည်လေပြခြင်းသို့မဟုတ်မှတ်ညာချိုးယွင်းခြင်းဖြစ်နိုင်ခြင်း30နီးပါးရှိသည်ဟုဆိုသည်ထို့ကြောင့်တောင်းဝန်သည့်ဆိုတောက်သုံးတင်ပါလေအနောက်ကိုဖြစ်စီနိုင်တဲ့တက်တရားမျိုးအစားအစာကတော့အကျော်စာများပါကြော်ထားသောအစားအစာများတွင်အစီကယ်လိုရီနှင့်စားများများသောကြောင့်ရောင်းချခြင်းအဝါတော်ခြင်းသွေးတိုးခြင်းနှင့်ကိုလက်စထရောမြင့်မားခြင်းကိုဖြစ်စေနိုင်ပါလေရဲချမ်းများသည့်အနောက်ကိုအောက်ဆီဂျင်နှင့်အာဟာရများထောက်ပံ့ပေးနိုင်သောသွေးကြောများကိုဖြစ်စီစေပြီးအပြည့်ချက်နှင့်မှန်ကန်ကြာဆင်းမှုကိုအနည်းငယ်ကိုတိုးစေပါလေကြော်ထားသောအစားအစာများသည့်မှန်ကန်တဲ့တည်ရင်မှုကိုထိခိုက်စေနိုင်ပြီးချို့သောအနောက်အစိပ်ပိုင်းများ၏အရွယ်အဆောက်ကိုလျှော့ချနိုင်ပါလေအနောက်ကိုထိခိုက်စေတဲ့ဆိုရမျိုးအစားအစာကတော့ဗမုတ်ဖြူနဲ့ထမင်းဖြူလိုပဲဖြစ်ပါလေဤစားသောများသည့်အမြင့်တဲ့ဗီတာမင်နဲ့သတ္တုဓာတ်များကိုဖယ်လိုထားသောတက်ဆင်ထားသောကာဗိုဟိုက်ဒရိတ်နမူနာများဖြစ်သည်တက်ဆင်ထားသောကာဗိုဟိုက်ဒရိတ်များသည်သင့်သွေးတွင်သရားဓာတ်ကိုမြင့်တက်စေပြီးအင်ဆူလင်ခန္ဓာရည်နှင့်ဆီးချွတ်ရောဂါတို့ကိုဖြစ်စေနိုင်ပါသည်ကောင်းတို့သည်သင့်စိတ်ခံစားချက်နှင့်အမှတ်ဉာဏ်ကိုထိခိုက်စေနိုင်ပြီးအင်ဇိုင်းမှရောဂါဖြစ်နိုင်ခြင်းကိုတိုးစေနိုင်ပါသည် Clinical Nutrition Channel မှလိမ္မာမှုတစ်ခုအရတက်ဆင်ပြီးကာဗိုဟိုက်ဒရိတ်များများစားသူများသည်အမှတ်ဉာဏ်စမ်းဆောင်ရင်ပိုဆိုးပြီးရှော့စားသူများတဲ့အုန်းနောက်ပမာဏနေပါကြောင့်တွေ့ရှိခဲ့သည်။ဒါကြောင့်ပမုတ်ဖြူနဲ့ဆန်ဖြူတွေကိုမြင်တတ်တဲ့အဒီအောက်ဆီဂျင်ကျွမ်းဝတဲ့အောက်ဆီကွီနိုရာနဲ့ဘရောင်းရိုက်စ်လိုမျိုးအဆီဆန်တွေနဲ့စားထုတ်လိုက်ပါ။တေအုန်းနောက်ကိုပျက်စီးစေတဲ့ပြင်ဆင်မမြောက်အစားအစာကတော့ဒိုနတ်ပါ။ဒိုနတ်များသည့်ကြော်ပြီးတခြားပါသောကြောင့်၎င်းတို့သည်တေအုန်းနောက်အတွက်အစိုးဆုံးအစားအစာများထဲမှတစ်ခုပဲဖြစ်ပါတယ်။၎င်းတို့သည်တေအုန်းနောက်ကိုကျုံ့စေပြီးမှတ်ဉာဏ်ကိုထိခိုက်စေနိုင်ပါလေ။နျူရိုလော်ဂျီဂျာနယ်မှလေ့လာမှုတစ်ခုအရဒိုးနဲ့များနဲ့တွေ့ရှိရသော Transfers များများစားသုံးသူများသည်မှတ်ဉာဏ်ရမှန်များလဲပါပြီးရှော့စားသူများတဲ့ဘုနော့တင်းငယ်ကြောင်းတွေ့ရှိခဲ့သည်ထို့ကြောင့်ဒိုးနဲ့အချားမော်များကိုရှောင်ကျင်ပြီးလက်ဆက်သောတတိများခွန်မာတိများတို့မှအနက်ရောင်ချောလက်တို့ကိုရွေးချယ်ပါတောနောက်ကိုပြည့်စည်စေနိုင်တဲ့စတမမြောက်အစားအစာကတော့အစားတော်ဆိုတာနဲ့အချိုတက်အတုပါတဲ့တခြားအချိုတွေပါကယ်လိုရီနဲ့တခြားလုံးဝမပါသောကြောင့်စားတော်ဆိုတာဒီပုံမှန်ဆိုတာတဲ့ပိုကောင်းတယ်ဟုသင်ထင်ကောင်းထင်နိုင်ပါတယ်။ထို့သောသူနေတနာပြုချက်များအရအချိုးအတုသည်တင်းအုံနောက်အတွက်ပိုဆိုးစေနိုင်သည်ဆုတ်ချာနယ်မှာလေ့လာမှုအခုအရတနည်းလျင်ဒါရက်ဆိုတာအနည်းဆုံးတစ်လုံးတောက်သူများသည်လေပြချက်တော့မှမှတ်ညာချိုးရင်းချင်းဖြစ်နိုင်ရေး30နီးပါးရှိကြောင်းတို့ရှိခဲ့သည်။ချိုးအတုတွေကအုံနောက်ကိုထိခိုက်စေနိုင်တဲ့အူလန်းကြောင်းဗတ္တိရတွေကိုပြောင်းလဲစေနိုင်တယ်လို့သိပ္ပံပညာရှင်တွေကယူဆကြပါတယ်။၎င်းတို့သည်အချိုးများများစားခြင်းတွေကိုဖြစ်ပေါ်စေနိုင်ပြီးအစာအလုံးကြောင့်စားခြင်းနဲ့ကိုယ်ရဲ့တချင်တို့ကိုဖြစ်စေနိုင်ပါလေ။ဒါကြောင့်အစားတော်ဆိုတာနဲ့တခြားချွေးတွေကိုဆွတ်ပြစ်ပြီးရေလက်ပတ်ရည်တောင်းမို့ကော်ဖီအစားထိုးတောက်ပါ။တေအုံနောက်ကိုပြည့်စည်စေနိုင်သောတရမမြောက်နဲ့နောက်ဆုံးအစားစာမှာအနီရောင်သားများဖြစ်သည်။အမေသာဝတ်သားနဲ့တိုးတငယ်ကဲ့သို့သောအနီရောင်သားများသည်ပြည့်ဝစီများပါဝပြီးတင်သွေးကြောများကိုပိတ်ဆို့နိုင်ပြီးအလုံးရောဂါနဲ့နေဖြတ်နိုင်ခြင်းကိုတိုးစေနိုင်ပါလေ။၎င်းတို့သည်ရောင်ရမ်းခြင်းတက်တို့ဖြစ်စီမှုနဲ့အုံနောက်တိုးကြောပြည့်ချင်းတို့ကိုလည်းဖြစ်စေနိုင်ပါလေ။ယူရိုလော်ဂျီချန်နယ်မှာလေ့လာမှုတစ်ခုအရနီယောင်အသားကိုပိုစားသူများသည့်ရှော့စားသူများတဲ့မှတ်ဉာဏ်နဲ့တွေ့ကြုံမှုဆွေးနွေးပိုဆိုးကြောင်းတွေ့ရှိခဲ့သည်နီယောင်သားများသည့်အုန်းနောက်ဆဲများကိုပျက်စီးစေပြီးအဲဆိုင်မှာယောဂဖြစ်နိုင်ခြင်းကိုတိုးစင်သည့် light trade နဲ့ light trade များကဲ့သို့သောအန္တရာယ်ရှိသောဖြစ်စွတ်ပစ္စည်းများနဲ့ကြာစီခံပစ္စည်းများနဲ့ပါဝင်နိုင်ပါတယ်ထို့ကြောင့်တင့်အနီယောင်အသားစားသုံးမှုကိုတစ်ပတ်လျင်တစ်ကြိမ်သို့မဟုတ်နှစ်ကြိမ်ထက်မပိုစေပါနဲ့ဒါကြောင့်တင့်မှာတင့်အုန်းနောက်ကိုကာဝယ်ပြီးမှတ်ဉာဏ်ကြသိမှုကိုကာဝယ်ခြင်းနဲ့ဆိုရင်တော့ရှောင်းတင့်တယ်သူမဟုတ်ကတ်တထားတဲ့အစားအသောက်ခုနှစ်မျိုးကိုတင့်မှာသိရှိနေပြီဖြစ်ပါတယ်။တင်စားသည့်အရာသည်တင့်ကိုခန္ဓာကိုယ်သာမကတင့်စိတ်ကိုပဲထိခိုက်စေကြောင်းတတိယပါ။
ဒါကြောင့်ပညာရှိကြီးရွေးချယ်ပြီးတင်းအောင်တော်တွေစတော့မှာကြည့်ရှုပေးတဲ့အတွက်မိတ်ဆွေတို့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ကျမိုင်းနဲ့ပတ်သက်တဲ့အသိပညာတွေကိုဆက်လက်သိကျင်အတွက်ကျွန်တော်ရဲ့ဗီဒီယိုတွေကိုလည်း like follow နဲ့ like subscribe ပေးဖို့တောင်းဆိုချင်ပါတယ်။နောက်ဗီဒီယိုမှာပြန်နဲ့ဆုံတွေ့ကြမယ်နော်။